ပြည်သူစစ်မှုထမ်းဥပဒေကိုဆက်ကျင်တဲ့ဆန္ဒပြပွဲတစ်ခုကိုအမေရိကန်နိုင်ငံရောက်မြန်မာပြည်သားတွေကဆန်ဖရန်စစ္စကိုမြို့မှာပြုလုပ်ခဲ့ကြပါတယ်။မောက်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်အခြေဆိုင်မြန်မာပြည်လွတ်မြောက်ရေးလှုပ်ရှားမှုကော်မတီ Freedom Action Committee Northern California ရဲ့125ကြိမ်မြောက်လူလူတပိတ်နဲ့အတူဒီပွဲကိုပြုလုပ်ခဲ့ကြတာပါအနေနဲ့ကျွန်တော်စီဆမ်မစီစီတီဟောရှင်ကကျွန်တော်တို့ဒါ Freedom Action Committee ကိုမြန်မာပြည်လူမျိုးမှုလှုပ်ရှားရေးကော်မတီဆောင်ကော်မတီရောက်ပိုင်းကယ်လီဖိုးနီးယားရဲ့ဒီ125ကြိမ်မြောက်ပြည်နယ်တပိတ်တိုက်ပွဲအတူကျွန်တော် Global Action Call ဖြစ်တဲ့ဒါမြန်မာပြည်စစ်မှုထမ်းမတရားတဲ့စစ်မှုထမ်းပုံတွေကိုတကယ်တော့တကယ်လုံးတိုင်းတာပြည်ပြည်ပါရောငါကလိုပဲအရှင်အတူတူနဲ့ဒီစားတဲ့ဥစားမတဲ့ဒီပွဲကိုလုံးဝချင်းပါနေဖြစ်ပါတယ်မြောက်ပိုင်းကယ်လီဖိုးနီးယားအင်အားစုတွေဖြစ်ကြတဲ့တိုင်းရင်းသားအင်အားစုတွေဘာကသမ ्या အဖွဲ့ချုပ်ဆန်ဖရန်စစ္စကိုအဖွဲ့ဝင်ကျောင်းသားတွေစစ်မြန်မာအဖွဲ့ Alliance Democracy for Myanmar နဲ့ထောက်ပို့အင်အားစုတွေပူးပေါင်းပါဝင်ခဲ့ကြတာပါဟုတ်ကဲ့ဒီနေ့ကကျွန်တော်တို့ဖလောရမာအက်ရှင်ကွန်ပီယာ125ကြိမ်ကျော်အလံမလေးတမ်ပိတ်တဲ့ဆန်ဖရန်တပိတ်ကိုဆက်လက်ဆင်နွှဲနေရယ်အဲ့ထုံလေးတူသွားပဲဒီနေ့ဟာကျွန်တော်တို့ပြည်တွင်းမှာရှိတဲ့ GSCB ဟုတ်ဆိုပါတယ်ကျွန်တော်တို့ Genocide Committee ကကျွန်တော်လှုပ်ရှားမှုကကျွန်တော်တို့ဟာတစ်ချက်သေးပဲကျွန်တော်တို့ကဆောင်ရွက်နေရဖြစ်တယ်လာမယ့် Marshla တလာလုံးဟာ Action of the Man ဖြစ်မှာဖြစ်ပါတယ်ဒီ Action of the Man မှာတလာလုံးကျွန်တော်တို့ဆန္ဒတွေထုတ်ပေါ်ကြမယ် Advocacy လုပ်ငန်းတွေလုပ်ကြမယ်အဲ့တော့ကျွန်တော်တို့ Fundraising တွေလုပ်ကြမယ်ဒါတွေကမရမနာကဘာလုံးလုပ်ကြမှာဖြစ်ပါပြည်တွင်းပြည်ပပူးပေါင်းပါဝင်ဆောင်ရွက်တဲ့အလုပ်ဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်အဲ့လုံမှာပြည်ပမှာရောက်နေတဲ့ရုပ်ချစ်မြန်မာတွေကပြည်တွင်းမှာရှိတဲ့လူတွေအားလုံးကဒီ action ကောမှာအလုံးပူးပေါင်းပါဝင်ဆောင်ရွက်ကြဖို့ကျွန်တော်ဒီနေရာနေလို့ဆိုရပါတယ်အာနာသိစစ်ကောင်စီကစစ်မှုမထမ်းမနေရဥပဒေကိုအတည်ပြုခဲ့ပြီးတဲ့နောက်အခုလိုပြည်ပမှာရောပြည်တွင်းမှာပါစန့်ကျင်ဆန္ဒပြပွဲတွေပြုလုပ်နေကြတာပါခင်ဗျာကျွန်တော်မောင်တူပါ